ဒီကတော့ကျွန်လေးတို့ဒီအနုပညာအတိုင်းမှာပေါ့နော်တယောက်နဲ့တယောက်ခင်မင်ကြရင်းနှီးကြရဲမိသားစုတွေလို့သွားကြရဲပေါ့နော်ဆိုတော့တယောက်ခက်ခက်ဖြစ်ရင်တယောက်ကကူညီပေးမယ်အဲဆိုတဲ့ဒူတွေကြီးပဲပေါ့နော်ဒီအနုပညာလောကမှာအခါပေါင်းများစွာလို့ artistry မယူဘဲနဲ့အဲ့လိုမျိုးကူညီပေးတာများတဲ့ခါကျတော့ရှိရင်ကိုကအဲ့ဒီထဲကိုအော်တိုရောက်သွားတာပေါ့နော်နောက်လာမဲ့ဟာဆိုလို့ရှိရင်လည်းအမြဲတမ်း artifice ကိုနှိမ်ပြီးယူမယူလို့ရှိရင်ဟိုရိုက်ပေးပါမိသားလေးနဲ့ထားပြီးရိုက်ပေးပါရိုက်ပေးတယ်မိသားထားပြီးရိုက်ပေးတယ်အလုပ်ပေးရပေါ့နော်ဒါပေမဲ့ကိုရဲ့ချက်ကိုဘယ်လိုပြောခံရလဲဆိုတော့အတူအလကားရခေါ်ရရုံအောင်ရရဲဆိုရဲအနေထားမျိုးဖြစ်သွားတော့ဟိုစိတ်မကောင်းလည်းဖြစ်တယ်ပေါ့နော်အဲ့နောက်ပိုင်းအဲ့ကြောင့်မို့လဲအဲ့ post တွေကိုတင်ဖြစ်တာပါရှင်ဒီနေ့ပြန်ွယ်လေးတက်ရဖြစ်တဲ့အကြောင်းရတော့ Facebook မြန်မာ2024ပေါ့နော်ဒီပွဲလေးကဂျူလေးလာတဲ့လောက်တော့ activity တွေအကုန်လုံးကိုအကန့်အသတ်မရှိပိုင်းနဲ့အခွင့်အရေးတစ်ခုပေးရတဲ့အကြောင်းမို့လို့အဲ့ဒါလေးကိုလည်းပထမတစ်ချက်စိတ်ဝင်စားတယ်ဒုတိယတစ်ချက်ဂျူရဲ့ချစ်ရတဲ့တငယ်ချင်းလေးပြန်ွယ်ဝင်ရွှေရုံလေးလာအပ်ပြရဖြစ်ပါရဲ့ရှင်ဂျူကလည်းအရင်နှောင်းရဲ့ activity တွေကိုဒီ beauty page ချက်တဲမဝင်ခဲ့ beauty queen တယောက်မဖြစ်ခင်ねအပေးလာခဲ့ရပါတော့တခါကြီးတော့ဝင်ချင်းဆိုအရန် excited ဖြစ်သွားတယ်ဘာလို့ဆိုတော့ကိုရောကလည်းဒီ media interview မှာဆိုလို့ရှင်အရန်စိတ်တွေလှုပ်ရှားခဲ့ရလေအဲ့ဒီခံစားချက်လေးကိုပြန်ရပါတယ် princess ကတစ်နှစ်တော့အချိန်တောင်းထားပါတယ်အဲ့တစ်နှစ်ပြီလို့ရှင်အကောင်းဆုံးပြန်လာခဲ့ပါဟုတ်ဘယ်လိုပုံစံမျိုးလေးနဲ့ပြန်လာမှာ princess ကို surprise တိုက်လို့ဆိုရအောင်အဲလုံးဝဟိုဒီ strong look နဲ့ကိုပြန်လာခဲ့မှာတေချာပြင်ဆင်နေပါတယ်ခေါင်းစားအခြေဆုံးလို့လေးသိမရှိတခြားဒီ language ပိုင်းနဲ့ပတ်သက်ပြီးတော့လည်းအများကြီးပြင်ဆင်နေရတယ်။တင်းနှန်းတွေအများကြီးတက်ဖို့ရှိပါတယ်။ beauty ပိုင်းနဲ့ပတ်သက်ပြီးတော့လည်းအများကြီးပြင်ဆင်နေပါရှင်။ဟုတ်ပါ။အဓိကတော့ဟိုအမရဲ့ဟိုအမြဲတမ်း perfect ဖြစ်နေတဲ့သူတော့ပဲရှိမယ်ပေါ့နော်။ဆိုတော့ကျူးစီမှာအားနည်းချက်လေးလည်းရှိရဲ။အဲ့လိုပါအတတ်ချက်လေးလည်းရှိရဲ။အားနည်းချက်မရှိမဟုတ်ရှိရဲ။အဲ့အားနည်းချက်လေးကိုကျူးစီမှာရှိရဲအတတ်ချက်နဲ့ဟိုဖုံးအောင်လို့အများကြီးစူးစမ်းခဲ့ရပါတော့။ကုလိုအပ်ချက်တော့ကိုသိရပါပါရှင်။ဟုတ်။အဲ့တော့အများကြီးထပ်ပြီးတော့ဒီခံပတ်ပြင်လာတဲ့ခါကျလို့ရှင်လေလိုအပ်ချက်မရှိအောင်အများကြီးပြင်ဆင်နေပါတယ်။လက်တလောတော့ True MTV လေးရိုက်ပေးနေတယ်။ MTV တပုတ်တော်ထွက်တာမကြသေးဘူးနော်။ကိုကြောပိုင်မှုနဲ့ Very Me ဆိုတဲ့ song လေးထွက်ထားပါတယ်။အဲပြီးတော့ရှေ့ဆက်ပြီးတော့လေ MTV ထည့်ရိုက်ဖို့လက်ခံထားပါတယ်။ပြီးတော့ commercial လေးလက်ခံထားတယ်။ပြီးတော့အခုလိုပွဲတက်လေးတက်ဖြစ်ဖို့ရှိပါတယ်။ဟုတ်။အဓိကတော့ True လေးတို့ဒီအနုပညာအတိုင်းမှာပေါ့နော်။တယောက်နဲ့တယောက်ခင်မင်ကြရင်းနှီးကြရဲမိသားစုတွေလို့သွားကြရဲပေါ့နော်။ဆိုတော့တယောက်ခက်ခက်ဖြစ်ရင်တယောက်ကကူညီပေးမယ်။အဲဆိုတော့ဒူတွေကြီးပဲပေါ့နော်ဒီအနုပညာလောကမှာ။ဒါပေမဲ့ဟိုအဲ့လိုကူညီပေးလိုက်တဲ့ချိန်ပေါင်းများစွာအခါပေါင်းများစွာလို့ artist မယူဘဲနဲ့အဲ့လိုမျိုးကူညီပေးတာများတဲ့ခါကျတော့ရှင်ကိုကအဲ့ဒီထဲကိုအော်တိုရောက်သွားတာပေါ့နော်။နောက်လာမဲ့ဟာဆိုလို့ရှင်လည်းအမြဲတမ်း artifice ကိုနှိမ်ပြီးယူမယူလို့ရှင်ဟိုရိုက်ပေးပါမိသားလေးနဲ့ထားပြီးရိုက်ပေးပါရိုက်ပေးတယ်။မိသားထားပြီးရိုက်ပေးတယ်အလုပ်ပေးရပေါ့နော်။ဒါပေမဲ့ကိုရဲ့ချက်ကိုဘယ်လိုပြောခံရလဲဆိုတော့အော်သူကအလကားရခေါ်ရရုံအောင်ရရဲဆိုရဲအနေထားမျိုးဖြစ်သွားတော့ဟိုစိတ်မကောင်းလည်းဖြစ်တယ်ပေါ့နော်အဲ့နောက်ပိုင်းအားကြောင့်မို့လဲအဲ့ post တွေကိုတင်ပြတာပါရှင်။စကြာချင်းကတော့ one day ပေါ့နော်။အဲဒါပေမဲ့သူကကျတော့သူစီအလူဒိုင်းရိုက်လာပြောတာမဟုတ်တဲ့အတွက်ကြောင့်မို့အော်မဖြစ်နိုင်ပါဘူးလေဆိုပြီးတော့ပြန်ပြီးတော့ cover လုပ်ပြီးတော့စေတနာကိုကစေတနာထားမြစ်တက်ထားပြီးတော့လုပ်ပေးလိုက်ကြပြီနော်။အခုကိစ္စကြီးဆိုရှင်ဟုတ်။နောက်ပိုင်းကျရင်ဘယ်လိုလုပ်မလို့တွေးကြလဲ။နောက်ပိုင်းကျရင်နော်။ဟုတ်လူတိုင်းလူတိုင်းမှာတန်ဖိုးဆိုတာရှိတယ်။သူရဲ့တံပိုးအတိုင်းကိုယ့်ဘက်ကလည်းလိုချင်တယ်မလားကိုယ့်ဘက်ကလိုချင်တယ်ဆိုရှင်တံပိုးတစ်ခုပေးပြီးတော့ညှိနှိုင်းပြီးတော့ဒီလူနည်းကပေါင်းစည်းပြီးတော့ကောင်းသော result ကိုရခဲ့မှာလीเนาะအဲ့လိုမျိုးဖြစ်စီချင်တာပါအဓိကတော့ပထမဆုံးမဟုတ်ဘူးဟိုများပြီပေါ့နော်များပြီဆိုတော့ချိန်ပေါင်းများစွာဒီလူမျိုးပြောခံလာရဆိုတော့ဟာမဖြစ်တော့ဘူးကိုတံမိုးကိုမြင့်မရတော့မဲဆိုပြီးတော့တချို့ခင်နေမိနေတွေလည်းအများကြီးရှိရဲတောင်းမယ်နဲ့စာလေးပဲတင်လိုက်တာပါအဲ့လိုမျိုးပေါ့အစတည်းကစေတနာဆိုတာကိုဘက်ကဟိုဘယ်လိုပြောမလဲပြန်ပြီးတော့သူများစီကပြန်လိုချင်လို့လုတ်ပေးလိုက်တဲ့အရာမဟုတ်ဘူးကိုဘက်ကစေတနာနဲ့လုတ်ပေးလိုက်တယ်ကူညီပေးလိုက်တယ်ဆိုတဲ့အရာပေါ်မှာဟိုကိုဘက်ကဘာမှပြန်မလိုချင်လို့လုတ်ပေးလိုက်တာအမှန်ပဲလေဒါပေမဲ့အဲ့ဒီပေါ်မှာတော့ဟိုတံပိုးဆိုတာနားလဲရမယ်လေတစ်ဖက်ကပေးလိုက်တဲ့စေတနာကိုတစ်ဖက်ကအတိမတ်ပြုတ်ရယ်ဆိုရှင်အဲ့တံပိုးနားလဲရမယ်အဲ့ဆိုလို့ရှိရင်ကိုရမအဲ့လိုမျိုးမပြောသင့်ဘူးလို့ထင်တယ်ပေါ့နော်အဲ तू ကအဲ့လိုမျိုးအလကားတော့ခေါ်ပြီးရှိုက်လို့ရနေပြီအဲ့လိုပုံစံမျိုးကြီးကြားရတဲ့ခါကျတော့အဆင်မပြေဘူးလေရွှေချင်းကောင်ဆိုရှင်စားဖွယ်လာခဲ့ရဟိုဘယ်လိုပြောမလဲခြေလမ်းလေးတန်းလိုက်ပြီဆိုတာနဲ့အဲ့ခြေလမ်းမှာဘာဖြစ်နေပြီလဲဆိုပြီးအမြဲတောက်ထောက်ကြည့်ပြီးတိုက်ခတ်ခံခဲ့ရတယ်ဆိုတော့တိုက်ခိုက်နေပတ်သက်ပြီးတော့လည်းအရန်ရိုးနေပါပြီအဲအဓိကကတော့အတိုက်ခံမခံရမှတော့ကြောက်နေဘူးဘယ်လိုလဲဆိုတော့ဟုတ်တယ်မဟုတ်တယ်ဘယ်လိုဆိုတော့သူတို့ပြောတဲ့တိုက်ခိုက်ခြင်းနေပြောဆိုခြင်းနေအဲ့မနေလဲချူဖတ်တယ်နော်ကမနေလဲဖတ်တယ်ဘာဆိုအဲ့ရနေပြန်ပြီးတော့အားပြန်ရွာချူကအဲ့လိုလူမျိုးဖြစ်တဲ့အတွက်ကြောင့်မပြောမှတော့ရမ်းကြောက်နေအဲ့တော့မှကိုယ့်ရဲ့လိုအပ်ချက်ကိုလည်းကိုသိရမှာလေ
ကို့အမြဲတမ်းလူတယောက်အမြဲတမ်းအကောင်းနိုင်ကြီးပဲပြောနေလို့လည်းမရအောင်ရဲမြောက်တတ်သွားမှလေးသိရမလားအကောင်းနိုင်ကြီးပဲပြောခံနေရတဲ့သူတယောက်ကအားနဲ့ချက်ကို့အားနဲ့ချက်ကို့မသိတော့ဘူးအဲ့လိုမျိုးကြီးဖြစ်သွားမှလေးဆိုတော့ယေရှုအများကြီးတင်နေကောင်းခြင်းပဲဖြစ်ဖြစ်ဆိုခြင်းပဲဖြစ်ဖြစ်ရွှေချွင်းကိုချစ်တည်ဖြစ်စေမုန်းတည်ဖြစ်စေဝေဖန်ပြောဆိုဝေဖန်ပြောဆိုပြတာလေးတွေပဲတကယ်ယေရှုတင်ပါတယ်လို့ဟုတ်သူကြောင့်အားမျိုးတွေတော့မရှိဘူးပေါ့နော်သူကတော့ဘယ်လိုတတ်မှတ်ထားလဲဆိုတော့အခုနောက်ဆိုလို့ရှိရင်ပဲဒီ Facebook မြန်မာပြိုင်နေသူချစ်ရတဲ့တငယ်ချင်းဆိုလို့ရှိရင်လည်းအမြဲတမ်းသူ့ကိုဘယ်နှမဘာလိုအပ်လဲဘယ်လိုလုပ်ရင်ဘယ်လိုဖြစ်မလဲပရိသတ်ပေါ်ကိုဘယ်လိုခြားပြရမလဲကိုယ့်ရဲ့ look ကဘယ်လို look လဲကိုယ်နဲ့ကိုယ်မျက်နှာကြားနဲ့ like မဲ့ fashion မျိုး make up မျိုးဘယ်လိုစီစဉ်မယ်ဆိုတာဆာသူကဘယ်လိုမျိုးဖြစ်ပြရပေါ့နော်အဓိကပြောရမယ်ဆိုရှင်ဟိုသူကလက်ဆွဲခေါ်ချင်တာတကယ်အရင်ချင်းရှိရတကယ်တော်တယ်တကယ်ထမြက်တယ်ဆိုတဲ့သူတွေရှိလို့ရှင်အမြင်လက်ဆွဲခေါ်ချင်တာဖြစ်တဲ့ကြောင့်မလို့ဟိုကိုကိုနိုင်ကောတော့အဲ့လိုမျိုးပုတ်ချချင်တဲ့သူတွေတော့မကြုံခဲ့မှာပါဘူးဟုတ်လူတိုင်းကတော့ရှူးရှူးလို့စိတ်တော့မရှိဘူးလေလူတိုင်းကတော့အဲ့လိုမျိုးထားနိုင်ပြီလေဘာဖြစ်လို့လဲဆိုတော့တချို့မြင်ဘူးတယ်ပြန်ချဘူးတယ်တချို့သူတွေဆိုလို့ရှိရင်သူတို့နေရာကိုတခြားသူတွေရောက်လာမှအရန်ကြောက်ကြတာသူတို့နေရာကိုဖယ်ပေးလိုက်ရမှအရန်ကြောက်ကြတာအဲ့လိုမျိုးလေးရှိတာပေါ့နော်မချို့ကတော့အဲ့လိုမျိုးမရှိဘူးတက်လာခဲ့အရေးကြီးရှိလို့ရှိရင်ဘယ်လိုလုပ်ပေးဘယ်လိုလုပ်ပေးခုနပြောလို့မပြောနဲ့အများကြီးပြောပြရဲအများကြီးကိုယ့်ရဲ့အတွေ့အကြုံကို sharing လုပ်ပေးတယ်ဆိုတော့သူတို့နေရာတစ်ခုရသွားပြီဆိုလို့ရှိရင်လည်းကိုယ်ကြည့်ပြီးဟာခြေနဲ့အပေးချင်တာအဓိကအဲ့လိုမျိုးလေးဖြစ်နေတာကိုကိုနိုင်ကလည်းတွေ့ကြုံခဲ့ပြီးအခက်ခဲလည်းအများကြီးရင်ဆိုင်ပြီးသွားပြီးပြန်မွေးနဲ့ပတ်သက်ပြီးတော့လည်းအတွေ့အကြုံတွေရှိလာပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီတက်လာမဲ့ junior လေးပုံမှန်လည်းအများကြီးပြောပြပေးခြင်းနဲ့တုံ့ပြန်ပေးခြင်းနဲ့ sharing တွေအများကြီးလုပ်ပေးခြင်းပါ